부모마 찬 채널이고 지주 아비자리니구냐아로메밍라바디니로오가즈라나세시에니에니기만야타레드린리고딘세피로마바프라마동드린디쿠고지야메스루지노아스네팅아로우바하란팅아비게레니리가방상아단칸에이슬리미데네라인고칸란케레포마페차게레수레드리마아단나세나니유에군렉자드마피투네니아르로메메마가자네네레강룽렉자드마리고로아스네팅아양차부주자라게라레피파레 아리다의나가시즈니마바윈지미시로부소비로니비아비두미케아리다가벼수비게레나베마라공자마고양차부주자니게라비비우바하나딩아로디자마리고코이보르룽게레예드레베동굴라우레가주자니게라레피파레페장비게레보르후니가로우바하나딩아라공아타나자네니웨자마리고방상아다네칸란게야마페차게라비비아스네딩아로라공자마르에네동방단네세담마타게라피라장루수타바레 우바나딩아로라고노디에냐노강자마비도토레디가스바딩고병시고르야앙고니사니비피라장디자마에니아고사토고르야디리마사딩게마베강종어딩고야시앙코이보르메데네라인고코이보르로주반라케라바 니비아비두미케아리라가로강의에나가시디네마바윈지미시로렉자마아미아두고양차부주자니게라레피파레다장클레딩아니트포라가레룽엑자마레비두인슬리미데네라인고레양차부빈세니게라비비디자마고로비게레니리가나보리딩아코이보레세윈자무레시게비메 미드니라인가로니비아비두미케아리라의시즈니마바윈지미시로부소비메비게레야디가로라공자드마가로아즈네딘에피플라야시앙쿠니비게레레마아카운노치두암피아다게렉자드마리가디아오피레바윈바다무레시타게라레피파레 나라드린쿠고지야메스루시노리바부딩아로쿨레시에디마이바니제쿠넥자드마디아비두조진유와이니랑구로라메리마사조티초수부르테만칸라무리뷰로도아마마호더부소비로뷰소게레트리마 또ော်လေပြီးခဲ့တဲ့နွေရာသီပြောင်းရွှေ့နေ့ကလေးကမှာလီဘာဝူတင်းကတော့ပိုင်မြူနစ်အသင်းမှာအရန်ကိုခြေသွမ်းပြသနေတယ်အသက်29နှစ်ရွယ်စပိန်ကူနေကဇာမာပြည်သူတီယာကိုအေကန်တာရာကိုခေါ်ယူဖို့အတွက်တင်းနေများစွာထွက်ပေါ်ခဲ့တာပါဒါကြောင့်လီဘာဝူတင်းကတော့၎င်းတီယာကိုအေကန်တာရာကိုခေါ်ယူနိုင်ဖို့အတွက်ကုလက်ရှိကူနေကဇာမာပြည်သူဝန်နေရန်ကိုစာချုပ်အသစ်ထပ်မံကန်လန်းသွားမှာမဟုတ်ဘူးဆိုပြီးတော
ဒီနေ့ကတော့ဒီလီမေကဖော်ပြထားကြတာလေးဖြစ်ပါတယ်။ပါဂျီရိုနာအသင်းကိုဆက်လက်ခေါ်ယူသွားဖို့ပြင်ဆင်နေတာဖြစ်တယ်လို့၎င်းကစားသမားကိုလည်းအသင်းရဲ့ဒီဥစားချုပ်တရန်တမန်တိုဘီချုပ်ဆိုခြင်းမပြုဖို့ပြောဆိုထားတယ်ဆိုပြီးတော့သတင်းတွေကဖော်ပြခဲ့တာလေးဖြစ်ပါတယ်။ ဝိုင်းနေတန်းကတော့လီဘာဝူတင်းရဲ့ဒူတန်းနဲ့စာချုပ်တရန်အကြံရှိတို့ဒါပြီးပြီးနောက်နေ့ဇန်နဝါရီပြောင်းရွှေ့မှာအလိုပြောင်းရွှေ့ခြင်းနဲ့လီဘာဝူတင်းကနေထွက်ခွာခင်ရရှိမှာလည်းဖြစ်ပါတယ်။ဒါကြောင့်နီးပြပြီးတို့နဲ့ကူမန်ကတော့လာမယ့်ညွေရည်ပြောင်းရွှေ့နေ့တွေသို့မဟုတ်နောက်ထပ်လာမယ့်နှစ်ညွေရည်ပြောင်းရွှေ့တွေမှာခေါ်ယူဖို့ကြိုးစားနေတာဖြစ်တယ်လို့လီဘာဝူတင်းကလည်းအမြန်
ဒီနေ့ကျွန်တော်တို့ရဲ့ပြည်ပကနေ့ရဲ့ပြည်ပရဲ့ကိုယ်နဲ့ကစားမှာဖြစ်သူကတော့လီဗာပူးတင်းကိုရောက်ရှိခဲ့တဲ့ပြည်ပကိုယ်နဲ့ကစားမှာဖြစ်သူကတော့လီဗာပူးတင်းရဲ့ ကိုယ့်ရဲ့ကစားသမားဖြစ်သူကတော့လီဗာပူးတင်းရဲ့ဒီပရီးမီယာလိဂ်ချန်ပီယံလိဂ်ယူအက်ဖာစူပါကပ်နဲ့ကလပ်ဝေါ့ကန်တကိုရရှိထားခဲ့တဲ့ကစားသမားတစ်ယောက်လည်းဖြစ်ပါတယ်။ဒါပြင်နယ်သာလန်နိုင်ငံလည်းရွေးစဉ်အသင်းကြီးမှာတကယ်အဓိကနေရာကပါဝင်ကစားပေးထားတဲ့ကိုယ့်ရဲ့ကစားသမားတစ်ယောက်ဖြစ်တာကြောင့်ဒီကစားသမားကတော့နီးပြားပြည်သူတို့နဲ့ကုမန်းကခေါ်ယူဖို့ပြင်ဆင်လာတာဖြစ်လို့
င်ခွင့်လင်းကျန်းမာပြည်သူရိုရီဂူကိုခေါ်ယူဖို့အတွက်အတော်လေးနှိစက်နေပြီဆိုတဲ့သတင်းမှာပြီးခဲ့တဲ့ဇန်နဝါရီပြောင်းရွှေ့တာမကအခုနှစ်နွေရာသီပြောင်းရွှေ့တွေမှာလည်းဒီကစားသမားကိုအေဗာဒန်တင်းကခေါ်ယူဖို့အတွက်အရန်ကိုတင်းနေများပြစွာထွက်ပေါ်ထားခဲ့တာဖြစ်သလို၎င်းရဲ့နီးပြဟောင်းဖြစ်သူကာလိုအန်ဆယ်လော့တီကိုယ်တိုင်ကပါခေါ်ယူကြည့်နေတာဖြစ်ပြီးရီယယ်မက်ဒရစ်အတင်းကလည်းရောင်းချကြည့်နေတာကြောင့်ဒီကစားသမားရဲ့အပြောင်းရွှေ့တွေကတော့တင်းနေများစွာထွက်ပေါ်နေခဲ့တာလည်းဖြစ်ပါတယ်2014ခုနှစ်ကမ္ဘာဖလားမှာအကောင်းဆုံးကစားသမားအဖြစ်ရက်တည်နိုင်ခဲ့ပြီးခဲ့တဲ့နောက်ပိုင်းမှာတော့ရီယယ်မက်ဒရစ်အသင်းကမိုနာကိုတင်းကနေ၎င်းကစားသမားအဖြစ်သူကိုဈေးကြီးပေးကခေါ်ယူခဲ့တာလည်းဖြစ်ပါတယ်။
တူတော်လည်းပဲ Real Madrid အသင်းကိုရောက်ရှိခဲ့တဲ့အခါမှာတော့ကစားသမားကခြေသွမ်းပြသဖို့ရုန်းကန်ခဲ့ရတာဖြစ်တာကြောင့် Bayern Munich အသင်းကိုအငှားစာချုပ်နဲ့ 2019 ခုနှစ်မှာပြောင်းရွှေ့ခဲ့ရတာဖြစ်ပြီးအဲ့ဒီမှာတော့နီးပြားပြည်သူ Carlo Ancelotti နဲ့လက်တွဲကစားခဲ့ဘူးတာလည်းဖြစ်ပါတယ်ကုလက်ကြီး Real Madrid အသင်းရဲ့နီးပြားပြည်သူဇီနက်ဒင်းဇီဒန်ရဲ့လက်အောက်မှာ ပုံမှန်ခြေသွမ်းပြသဖို့ရုံးကန်နေရရုံတမကပွဲထွက်ဖို့လည်းရုံးကန်နေရတဲ့၎င်းကစားသမားကတော့စီဒန်ရဲ့အနာဂတ်အစီအစဉ်တွေနဲ့ပါဝင်ခြင်းမရှိတော့တာကြောင့် အခုလက်ရှိအသက်အရွယ်ရာ29နှစ်ရှိနေပြီဖြစ်တာကြောင့်ဒီကစားသမားကတော့ရီယယ်မက်ဒရစ်အသင်းကရှင်းထုတ်ချင်နေတာဖြစ်လို့ကာလိုအန်ဆယ်လော့တီကလည်း၎င်းသာခေါ်ယူပြပါကအနည်းဆုံး၄နှစ်တန်းရှိတဲ့စာချုပ်တက်ကိုချုပ်ဆိုသွားမှာဖြစ်ကြောင်းဒေလီမေးကဖော်ပြခဲ့တာပါ။အီဗာရာတင်းကတော့ဒီနှစ်ညွာဒီပြောင်းရွှေ့နေတယ်မှာကစားသမားတော်တော်များများနဲ့သတင်းတွေထွက်နေခဲ့သေးတာဖြစ်ပေမဲ့အခုထိတော့ဗေကစ
င်းလာကြောင်းဒါမဲ့ညွေရည်ပြောင်းရွှေ့နေ့ဒီမှာအေဗာရန်တင်ရဲ့အပြောင်းရွှေ့ကလည်းအင်မီတန်ကိုစိတ်ဝင်စားဖို့ကောင်းနေကြတာပါနောက်ထပ်သတင်းတစ်ခုကိုကြည့်ရမယ်ဆိုလို့ရှိရင်တော့ Bayern Munich အတင်းရဲ့အမှုဆောင်ချုပ်ဖြစ်သူ Roman Niki ကတော့၎င်းတို့အနေနဲ့လာမယ့်နေ့မှာ Lionel Messi လိုကစားသမားမျိုးကိုခေါ်ယူဖို့အတွက်တက်နိုင်တဲ့ငွေကြေးပမာဏတစ်ခုကိုရှိနေခြင်းမရှိဘူးဆိုပြီးတော့ညင်းဆိုခဲ့တဲ့တင်မှာ Lionel Messi ကတော့ပြီးခဲ့တဲ့နေ့တွေကကျွန်တော်တို့အားလုံးသိထားတဲ့အတိုင်းပဲ Barcelona အတင်းကနေတရားဝင်ထွက်ခွာခွင့်တောင်းဆိုပြီးခဲ့တဲ့နောက်ပိုင်းမှာတော့အတင်းတော်များများနဲ့အခုလက်ရှိချမ်းသာတဲ့ကလပ်အတင်းတော်များများကိုပြောင်းရွှေ့ဖို့အတွက်ဒီကစားသမားကတော့သတင်းတွေထွက်နေကြတာပါပြီးခဲ့တဲ့နေ့က PSG တင်းကလည်း၎င်းစားသမားကိုခေါ်ယူဖို့အတွက်ညှင်းဆိုထားခဲ့တဲ့အသင်းတွေကတည်တင်းဖြစ်သလိုအခုဆိုလို့ချင်းတော့ Champions League ကိုစုကူထားနိုင်ခဲ့တဲ့ Bayern Munich အသင်းကလည်း၎င်းတို့အနေနဲ့လာမယ့်နေ့ဒီမှာ Lionel Messi လိုကစားသမားမျိုးကိုခေါ်ယူသွားနိုင်မှာမဟုတ်ဘူးဆိုပြီးတော့ပြောဆိုခဲ့တာလည်းဖြစ်ပါတယ်။ Ballon d'Or ကို6ကြိမ်တိရရှိထားခဲ့တဲ့ကစားသမားဖြစ်သူ Lionel Messi ကတော့ခုလက်ရှိ Barcelona အသင်းရဲ့ကြာရှုံးနေတဲ့အစီအစဉ်တွေမှာတကယ်ကိုအဓိကဝေဖန်တိုးနှက်ခံနေရတဲ့ကစားသမားတစ်ယောက်ဖြစ်တာကြောင့်လာမယ့်နေ့ဒီမှာတော့ Barcelona အသင်းကနေပြီးတော့ crack ခွာဖို့ကြိုးပမ်းနေကြတာလည်းဖြစ်ပါတယ်။၎င်းရဲ့ကစားသမားဘဝတစ်လျှောက်လုံးကိုဘာစီလိုနာအသင်းမှာကုန်ဆုံးခဲ့တဲ့ကစားသမားဖြစ်သူကတော့အခုလိုမျိုးတရားဝင်ထွက်ခွာခွင့်တောင်းဆိုခဲ့တာကြောင့်ပြီးခဲ့တဲ့နေ့ကတော့ Manchester City, PSG နဲ့ Bayern Munich အသင်းပါဝင် Juventus, Inter Milan စတဲ့ကလပ်အသင်းများစွာကခေါ်ယူဖို့ကြိုးပမ်းနေကြတာဖြစ်သလိုအရှိအလေပိုင်းကလပ်အသင်းပေါင်းများစွာကလည်းခေါ်ယူဖို့အတွက်၎င်းကစားသမားကိုချိတ်ဆက်မှုတွေရှိနေတာဖြစ်ကြောင်း Daily Mail ကတော့ဖော်ပြထားခဲ့တာပါ။ထို့သော်လည်းအခုအခါမှာဆိုလို့ရှိရင်တော့၎င်းကစားသမားဖြစ်သူ Lionel Messi နဲ့ထွက်ရှိနေတဲ့ Bayern Munich အသင်းရဲ့တင်းတင်းကမှန်ကန်မှုမရှိကြောင်းနဲ့ Messi လိုကစားသမားမျိုးတစ်ယောက်ကိုတော့လာစားပေးချေမှုနှုန်းနဲ့စာချုပ်ပါရောကြီးကိုပေးချေနိုင်စွမ်းခြင်းမရှိကြောင်းနဲ့ Bayern Munich အသင်းရဲ့အမှုဆောင်ချုပ်ဖြစ်သူ Roman Niki ကပြောဆိုခဲ့တာလည်းဖြစ်ပါတယ်။နောက်ထပ်သတင်းတစ်ခုကိုကြည့်ရမယ်ဆိုလို့ရှိရင်တော့ Daily Mail သတင်းစာရဲ့ဖော်ပြချက်အရဘာစီလိုနာအသင်းရဲ့ပြောင်းရွှေ့တာဝန်ရှိသူတွေကတော့အခုလက်ရှိသတင်းတွေထွက်ပေါ်နေတဲ့ Messi ရဲ့နေရာကိုအစားထုတ်ဖို့အတွက်Liverpool အသင်းရဲ့တိုက်စစ်ကစားသမားဖြစ်သူ Sadio Mane ကိုခေါ်ယူဖို့ပြင်ဆင်လာတယ်ဆိုတဲ့သတင်းမှာဘာစီလိုနာအသင်းရဲ့ပြောင်းရွှေ့တာဝန်ရှိသူတွေကတော့နီးပြားကအစားကစားသမားများစွာကိုအပြောင်းအလဲပြုလုပ်ဖို့ကြိုးစားနေကြတာဖြစ်သလိုအခုလက်ရှိ Messi ရဲ့အရင်းနဲ့ရင်ဆိုင်နေခဲ့ရတာကြောင့်လည်းဘာစီလိုနာအသင်းရဲ့ပြောင်းရွှေ့တာဝန်ရှိသူတွေတော့ကောင်းကဲစွာခံစားနေရတာပါဒါကြောင့်လာမယ့်နေ့ဒီမှာ၎င်းတိုက်စစ်ကစားသမားဖြစ်သူရဲ့နေရာကိုအစားထိုးနိုင်မှုအတွက်လီဗာပူးတင်းရဲ့တိုက်စစ်ကစားသမားဖြစ်သူဆာဒီယိုမာနီကိုလာမယ့်နေ့ဒီမှာပေါင်100,000တန်းခန့်နဲ့ခေါ်ယူဖို့ပြင်ဆင်ထားကြောင်းလည်းသတင်းတွေကဖော်ပြထားပါတယ်။လီဗာပူးတင်းနဲ့ဆာဒီယိုမာနီရဲ့ဘက်က၎င်းသတင်းတွေကိုတရားဝင်တုံ့ပြန်ထားတာဘာမှရှိသေးတာမဖြစ်သလိုဘာစီလိုနာအသင်းဘက်ကလည်းမာနီကိုတရားဝင်ကန့်လန့်ထားမှုတွေတော့ရှိနေသေးတာမဟုတ်ပါဘူး။ဒါဆိုလည်းအခုလက်ရှိရော်နယ်ကူမန်ကတော့၎င်းအနေနဲ့လီယိုနယ်မက်ဆီရဲ့နေရာကိုအစားထိုးနိုင်မှုတွေဆာဒီယိုမာနီကိုခေါ်ယူဖို့အတွက်ပြင်ဆင်ထားတာဖြစ်ကြောင်းဒေးလီမေးကဖော်ပြခဲ့တာလည်းဖြစ်ပါတယ်။ဆောက်တန်အသင်းကလီဗာပူးအသင်းကိုပြောင်းရွှေ့ပြီးခဲ့တဲ့နောက်ပိုင်းမှာတော့ကမ္ဘာအဆင့်တိုက်စစ်ကစားသမားချီဇွန်းနီကိုပြသပေးထားနိုင်ခဲ့တဲ့ဆာရီယိုမာနီကတော့လီဗာပူးအသင်းနဲ့တူအောင်မြင်မှုများစွာစုကူထားနိုင်ခဲ့တဲ့ကစားသမားတယောက်ဖြစ်သလိုခုလက်ရှိလီဗာပူးအသင်းရဲ့တိုက်စစ်မှာအရေးပါတဲ့ကစားသမားတွေကတယောက်ဖြစ်ရည်တည်နေတာလည်းဖြစ်ပါတယ်။ဒါကြောင့်မို့လာမယ့်နေ့ဒီမှာ၎င်းကစားသမားကတော့မက်ဆီရဲ့နေရာကိုအစားထုတ်ဖို့ကြိုးစားနေတာဖြစ်ပြီးကစားသမားနဲ့အသင်းရဲ့ဘက်ကတရားဝင်ပြောဆိုမှုတွေဘာမှရှိထားခဲ့ခြင်းမရှိသေးတာကြောင့်ဒီသတင်းကလည်းတော်တော်လေးကိုစောင့်ကြည့်ခြင်းစရာသတင်းတစ်ပုဒ်ဖြစ်တက်လာခဲ့တာပါ။ဒီဘောတက်စစ်ကစားသမားဖြစ်သူဆာရီယိုမာနီကတော့ပြီးခဲ့တဲ့2019-2020ဘောလုံးရာသီမှာတော့ဒီဘောအသင်းတွေအပြိုင်ပွဲစုံ48ပွဲကစားပေးခဲ့ပြီး22ဂိုးသွင်းယူထားခဲ့တဲ့ကစားသမားတစ်ယောက်လည်းဖြစ်ပါတယ်။အသက်28နှစ်အရွယ်ရှိပြီတဲ့ဆီနီဂေါ်အသင်းရဲ့တိုက်စစ်ကစားသမားဖြစ်သူဆာရီယိုမာနီကိုတော့ပြီးခဲ့တဲ့ဇန်နဝါရီပြောင်းရွှေ့ကလည်းရီယယ်မက်ဒရစ်အသင်းက၎င်းကစားသမားကိုခေါ်ယူဖို့အတွက်သတင်းတွေကြီးကြေးထွက်ပေါ်ခဲ့သည့်ပြီးမဲ့ရီယယ်မက်ဒရစ်အသင်းဘက်ကတရားဝင်ကန့်လန့်ထားတာမျိုးဘာမှမရှိခဲ့တာပါ။ဒါကြောင့်လာမယ့်နေ့ဒီမှာတော့တည်ငြိမ်နေတဲ့သတင်းတွေဖြစ်တဲ့လီဗာပူးအသင်းရဲ့တိုက်စစ်ကစားသမားဖြစ်သူဆာရီယိုမာနီကလည်းအခုချိန်မှာမက်ဆီရဲ့နေရာကိုအစားထိုးနိုင်ဖို့ဆိုပြီးတော့သတင်းတွေများစွာထွက်ပေါ်နေခဲ့တဲ့ကြောင့်ဒီကစားသမားရဲ့အနာဂတ်ကလည်းလီဗာပူးအသင်းနဲ့မယိမယားဖြစ်လာကြတာလည်းဖြစ်ပါတယ်။မာနီကတော့ခုလိုလိုစေလီဗာပူးအသင်းနဲ့တူ2023ခုနှစ်တည်တန်းရှိတဲ့စာချုပ်တည်းကိုချုပ်ဆိုထားခဲ့တာဖြစ်ပြီး
Laza ni dah ya pau nanti jo, mungkin na ya si ni dah jauh diksal ma pi dua korang laza mian mian so baby kalian tua bo pin si ni dah pi jauh ni daily mega pop ya kerawang. Nampaknya dengan kuku cuma solusi nor Manchester United ini yang kuna diksal ma pi dua pop bangga corona mana buat si kerajaan. Tengah ya ini ma quarantine ni dua ya ma pi, pada uni ma saat ini United ini yang jadi jo pin si muri di cuma pau ni najin si romah mau bu surat terima. Ada nasa kuna nasi bi pi dah United ini yang tiga kuna diksal ma pi dua pop bangga. Pikiran ni dekat, lainnya muka sahaja saya ni sama. Lagang yang kau ini sini dek. Aduh ni cik dunia tu. Tapi ni tu aja. Instagram boleh mati. Pikiran naun ni paham apa corona apa ni tu si kira apa jangan teri ni kau popya thabar eh. Aku ni muka lagang kau ni exam apa itu kau corona apa ni buat tu si kira jang. Lama aku la apa exam ni pinter ni ni sini lihat yang buat exam ni aku la apa tu apa jenis ni buat tu. Lagang exam aku pinter ni mah yuice tu aja mesti gus tu biro le teri ni kau popya thabar eh. Premier League zaman mata ramai yang agak lakukan uye alai jadi mah, nengen yang kiri ini tua biru apa yang pemuri pilu utah ke cara api bi, pikiran ni dikalai ceci ini jika ye ciri zaman masa yang lori COVID 19 yoga rego tu si kira jang lakukan uye ini masa liye diri quarantine ni ya jangan, kuleji United ini kule zaman api tu pop bani nene lamai ni masa liye diri lakukan ini masa quarantine uye tua jaram malai pih pare, raja United ini jadi jopin semuri ego ye ciri posin cugu dua cobo si ni api dulu, pindah layu ini dini malai yuice kanta ya jem masih jang di zaman maka ro lamai ni mah, pindah ini layu ini dini malai yuice kan kui nak masih kira le pih pare. Tarikaro August lah nasi ni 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 kima ya cara agak sahaja ni ni kau tinsa pikir apa? Cikgu apa pikir ni kau mian? Alungu Jesus temare.